မင်္ဂလာပါစတင်ပါစနေရမွန်လဲ2နာရီအချိန်ထိနောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်စိုးသူအောင်ပါရွှေပြည်သာမြို့နယ်ခမ်းမမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်လက်ပြဘုံနဲ့ပြစ်ခတ်တိုက်ခိုက်ခံရတဲ့သတင်းဒဝဲတရချောင်းလမ်းမပေါ်မှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ရဲ့စစ်ဆေးဂိမ်းမှာအမျိုးသားတယောက်ပြစ်ခတ်ခံရလို့တေဆုံးရတဲ့အကြောင်းနဲ့ခမရ511ကတက်ချက်ကြီးစည်ရေးစစ်ကောင်စီတပ်ကိုစွန့်ခွာပြီးပြည်သူရင်တွင်ခိုးလုံလာတဲ့သတင်းတွေအပြင်မောင်တော်ကစစ်ကောင်စီစခန်းကိုအေအေကသိမ်းပိုက်လိုက်တဲ့အကြောင်းတွေကိုတင်ဆက်ပေးဖို့ရှိနေပါတယ်